ဒီနေ့ကျတော့မိုးရမိုးနေ့မှာကျွန်တော်တို့ကလုံးစစ်ကြောင်းအန်ဘီယိုကာကိုရဲ့အဖွဲ့ကိုဒီနေ့ကျတော့လုပ်ပေးတယ်မိုးအထူးငွေကျေးဇူးတင်ရှိပါတယ်ဝမ်းသာပီတီလည်းဖြစ်မိပါတယ်မိုးကျောင်းကချမ်းသာပြီအလို့ကောင်ရဲ့အဆင်ပြေပါစေတော်လိုင်းရဲ့အတွက်ထောက်ပံ့ငွေများရရှိပါစေမြို့တော်လိုင်းရဲ့အတွက်ဒီကြမကအားဆိုင်နိုင်ပါစေကျွန်တော်တို့ဖွဲ့သားတွေကိုတော်လိုင်းအင်အောင်မြင်တဲ့အထိတော်လ